Nima akong song sa tao kone hotel wen samu sanya nangyan ka samu kongsi pia wego noe mala chao ni ma shi ani chi tamaro kama ma zinba ba me. နိုင်ငံတော်ဆက်ရှိနိုင်ငံမှာလာရောက်ပြသသူ250ကျော်ရဲ့စားသောက်ကုန်များနှိပညာများကိုတွေ့ရှိနိုင်ပြီးစီးပွားရေးလုပ်ငန်းရှင်နှိပညာနှင့်နှိပညာရှင်နှိများတွေ့ဆုံနိုင်ရန်စီစဉ်ထားပါတယ်တက်ရောက်ဖို့ဖိတ်ခေါ်ပါတယ်